ကျွန်တော်ဒီနေ့အတွက်တယောဇာလေးတစ်ပုဒ်ကိုဖတ်ပြကြမှာလေဒီတယောဇာလေးကိုတော့ကျွန်တော်ကိုယ်တိုင်ပဲရေးသားထားတာဖြစ်ပါတယ်ကျွန်တော်ရေးသားထားတဲ့တယောဇာများစုဟာမြေပြင်ခြေနေသတင်းချက်လက်များအပေါ်အခြေခံပြီးရေးသားထားတာဖြစ်တဲ့အတွက်တရားရာခိုင်နှုန်းတယောဇာစစ်စစ်တော့ဖြစ်ချင်မှာဖြစ်ပါလိမ့်မယ်ခင်ဗျကျွန်တော်ရဲ့ YouTube Channel ကိုအားပေးကြည့်ရှုနေကြတော့ပြည်တွင်းပြည်ပမှချက်တော်များနဲ့အတူမြန်မာပြည်သူပြည်သားများအားလုံးဘေးကင်းကျန်းမာကြပါစေဗျာအရေးတော်ပုံအောင်ကိုအောင်ရမည်ညိုစရာအပအာနာတိတ်ပြီးတဲ့ကမြို့တွေမှာလုံုံရေးယူထားသူအများစုကလက်ယုံတက်ဖွဲ့တွေဟိုတလောကပဲအပကလက်ယုံတက်ဖွဲ့တွေကိုမိခင်တက်ရင်ပြန်ခေါ်လိုက်သည်တခုခုကြောင့်ဆိုတာကိုသူတို့သိတော်လဲဖရာတရားတပြီးသာနေကြရသည်ဟောအခုတော့စစ်တခါမှမတိုက်ဖူးသောနောက်ခြံလက်ယုံတက်ဖွဲ့များမှာမဖြစ်မနေရှေ့တန်းထွက်ရန်အမိတ်ကြလာခဲ့ချေပြီတချို့ဆိုရင်အရင်ကရှေ့တန်းမထွက်ရသည့်တပ်များမှရွှေကုံဖျားလုံုံရေးတာဝန်ယူသောစစ်သားများပင်ပါကြသည်ကလေးငိုတန်များခွေးဟောင်တန်များကတစီစီတပတ်ဆောင်လေးများကိုစီပခုံးပေါ်တင်ထားသည့်စစ်သားများများ၏မျက်နှာမသားမယားဖြစ်နေပုံသည်အတုပကိုကြိုတင်၍စခန်းသွင်းလေ့ကျင့်နေသည့်နှင့်အများစုမှာမျက်ရည်လေးတဆန်းဆန်းဖြစ်နေတော်လေတချို့မိမများသည်ကဟန်လုတ်ပြီးသဒံလုတ်တရုတ်သူအဟုတ်ပူနေသလိုဟန်ဆောင်နေကြသည်သူတို့၏အကြည့်များသည်ကလင်းယောက်ျားကိုကြော်ပြီးနောက်မှကြံခဲ့မိအရာရှိစစ်ဘိုလ်တွေစီတို့မျက်လုံးရွယ်ကြီးများဖြင့်ဝေဝဲရောက်ရှိနေသည်မှာအမတန်အံ့ဩစရာကောင်းလာသည်အဖဲ့ချောင်းများပါလေယခုသူတို့အားလုံးသည်မင်္ဂလာရုံရှိစစ်တပ်ဝန်ကြီးတစ်ခုအတွင်မှအခန်းကျဲကြီးတစ်ခန်းအတွင်သို့စုရုံရောက်ရှိနေကြခြင်းဖြစ်သည်အကြောင်းမူကားတတ်ချုပ်ကြီးသည်ရှင်ရန်ထွက်စစ်တီများနှင့်နောက်မှကြံခဲ့သော၎င်းတို့၏မိမများအားလုံးကိုစိတ်တက်ခွန်အားတက်ကြွစေရန်နေပြည်တော်တွင်လုံခြုံရေးအထက်ထက်စထားသောသူ၏ခံတပ်မှနေ၍တီဗီကောခေါ်၍မိန့်ခွန်းပြောကြားမိဖြစ်သည်ဟောစပါချေပြီTV ဖန်သားပြင်မှတက်ချုပ်ကြီးကိုမြင်လိုက်ရသည်မှာသူတို့ဤရှိရင်စွဲစိတ်တက်လေးများပါအောက်သို့ပြုတ်ကျသွားလီတော့သည်အရေးပြက်ပေါင်းများလို့ခြောင်နေတဲ့မြက်ကွင်းတွေရဲ့အောက်တွင်ပချောင်တွေကခြိုင်ဝင်နေ၍မျက်နှာကြီးမှအိုးစွာရွတ်တော်နေပြီးမျက်လုံးများမှလည်းအယောင်မှိန်ဖြော့ဖြော့သူ၏တိုက်ပုံအောက်တွင်ဖူဖောင်းနေသောကြီးကအင်ကြီးကထိုးထိုးထောင်ထောင်ရဲဘော်တို့ယခုလက်ရှိတိုင်းပြည်တဝန်းလုံးမှာဖြစ်ပွားနေတဲ့တိုက်ပွဲတွေဟာဘာကြောင့်ဖြစ်နေရသလဲဆိုတာရဲဘော်တို့အသိဖြစ်ပါတယ်။ကျုပ်တို့တမတော်ကြီးဟာနိုင်ငံတော်ငြိမ်ဝှက်ပြပြရေးအတွက်မဲမတမာတဲ့ရွေးကောက်ပွဲရလဒ်ကိုလက်မခံပဲအာဏာထိန်းခဲ့တာပါ။ဒါကိုပြည်ပအားကိုပစံရိုးဖွဲ့တွေကနေတမတော်နဲ့ပြည်သူအကြားမှာတွေ့ခွဲတတ်ရှုပြီးငြိမ်းချမ်းရေးကိုအနှောက်အယှက်ဖြစ်စေမဲ့စူပူကြမ်းဖက်မှုတွေကိုဖန်တီးနေတာအလုံးသိကြမှာပါ။မဟာလခမရအစ်ထက်မှန်300ရာစကားရှာပါလွန်၍ထင်သည်ဖန်တရာတည်နေသည့်စကလုံးတွေကိုသာဒီတစ်ချိန်မှာလဲထက်မှန်အုံပြူရပြန်သည်ဟဲ့ဟိုတလောကတယ်လီဂရမ်မှာတင်ထားတဲ့ရုရှားစစ်သင်္ဘောကြီးတွေမရောက်သေးဘူးလားဟဲ့အနေအဆားချောင်လို့တက်ထဲဝင်လာတာကလွဲရင်ငှားယောက်ျားကဖြောက်အိုးဖောက်တန်ချရင်တောင်းစုတ်တီရမရဖြစ်နေတာလက်ကုပ်၍ခတ်တိုးတိုးပြောလိုက်ပါသည့်အမျိုးသမီးကြောင့်ဘေးမှာမြို့သမီးကလည်းလေတန်းနှင့်ပြန်ပြောလိုက်လေသည်မပူစမ်းမနဲ့အေးအဖတို့တွေကြိုးစားနေပါလေတိတ်မကြခင်အတူပြီးဝင်လာတော့မဟဲ့အမျိုးသမီးနှစ်ယောက်ခမာအဖတတ်ချုပ်ကြည့်မိန်ကွန်းထံသို့ပြန်လဲ၍အာယုံရောက်သွားကြသည်ရဲဘော်တို့ဟာအမိမြင်တဲ့အမျိုးဘာသာတာသနာကိုကာကွယ်စောင့်ရှောက်နေကြသူတွေဖြစ်လို့အထူးပင်လေးစားဂုဏ်ယူမိပါလေရဲဘော်မတည်တည်တော်ငရဲမလားဆိုတဲ့အတိုင်းနိုင်ငံတော်ကိုအသက်ပေးကာကွယ်နေတဲ့စစ်တီရဲဘော်တို့အနေနဲ့အချင်းချင်းစာနာဖေးကူလက်တွဲယူနေကြတာကိုတွေ့မြင်နေရလို့လေဝမ်းမြောက်မိပါလေ
叫宋阿桑尼斯地的多来，单比一年呢，看看那那公表的就比你吧的。那手机是个看那那嘛，说说讲没有的米一单个，第六出波那边的。他呢，你将来对了，或者老个是将变手机了，你们刚骗你的是大瑞哥，第一单他给查的数了。哦耶，再不会骗你了，高丽龙来南个啥你了嘛嘛好赔，第六都是嘛不。我们去没到来打到给的诶。这没有的没干什么事的路边皮来烟看嘛太准太你都送出来嘛。不及皮度呢几天送笔没啥离过当个月没扣得有汉目标来的。虽然推压你都有家大家鸡嘛个啊怕以偶尔打理过没家的钱家的钱拿场的烟这鸡来领他的路。谢宝路啊哭请你嘛的配烟都好米利亚瑞古东巧比瓦拉麦代瓦拉片龙安森瑞古顿顿切切东比你查理迪罗耶伯罗尼内淡罗达米淡罗达帕苏的上部站各个没查的配内美国党这一龙用机场用七八十年这片米利亚瑞古六千盘地查的大部分比利亚瑞古的开门天下内啊地没有查完内都淡罗路破西机内内啊边面离在看亚马呗但手机嘛这个表演蛮巴拉月天的那东江唱比的喵喵呢什么电路没该看你啊啊瑞罗啊怕地方没有我无瓜抽着个过飘来读嘛是对于这破嘛读的这批读是这南北啪机天大呢但这个嘎瑞好为啥没有机瑞看嘛呀这是一把的等待对嘎哟啊读瑞呗啦都把都的过来表你的路也有米了过别马是大大来刚过年比超看人表的好吧吧地老的地里天上的年没了过蒙老路前的那个客的门里个为了那茶连为那的配个也要一张骗你钱吗啊怕阿哥那家族机路前的那的配客呀亏本里的路的根根的蓝别马速来表来那屋大的边的车库边都可惜没来咋的。谢宝路就好单边的路没有也人嘛他我让没地西里面都说了谢宝路地边不好了。啊把这个人说的不过几下那唱款的困难嘛印第亚那么大几批干的哪有多少钱嘛都这么大亚路来看人家巴拉给的烧的打那龙骨摔逼这么大印度干的变来脱垮给的。乌鲁圭他们大行好些母系家属人嘞，个把深夜中他们大手臂上露出个电闸口罩的体，都要来拉闸的个呢。过在亚看弄个皮头瑞转路还得尼亚嘛，阿咩台湾路人给的。新加坡个李冠友说人嘞，都得来替边上恩里马为你打给的。阿酷野王路也刚上去批的就怕说人嘞，正南门嘞他的半山木说路，阿都得抢到我们西瓦屋。但你你地下路家你弄出比哪有的卡马嘞就拉了个水比拉烂等出多嘛吧就也闹松散那个肉一家贵里也什么啥里就比不挖苦一千千内部吧呗把大手机爷爷到最早单个那场里面写中单嘛是文凭就是这类片是大五级看苗没以为个八片毛都但冷静炸了也没起点给这位潘大兵妈妈在手机上爱人好人内马皮皮对吧命运内马的快千变包拉里绕的大的没找到那块没事的对路吗连口没一拍的你要打龙给到你包苗抓龙个口目内超难三个你都过这么着几个给定给钱皮的你三年老早来要买这台文了超早看不拉手的没工奥吗地图瑞古嘎贵乃面淡柔机构都表表机越切给这边。对面着啊天在马立到目片臭价感的花金链对比铺杂送给这片地。都嘎这天马到处没压路啊花金嘎压西格罗曼的面也立住立到看看烟压拉的面为啥李瑞古欧杂没啥片塑造他家压的。但那年人家有比淡马出地卡要变比千里塞三奶母的都若以这个一满节。第一个人拉个肉
都变成有没钱要了的。林美阳你要打变过一门这单但嘛特别要变不变价的。而你妈妈特别变成为我能受他的账杀脱了的。但那应该让你要那表妈撇来的在不会回家的门门哦。那收马肉的苦苦撇多远账啊发起的要太古要没讲给妈妈对面耶啊但阿妈看了不就杀的。俺别总的公民妈妈留下没的。这男美国人的话的路都追来米了他就记得所谓。但那位西族美族为了透过庙里办过多片了嘞不想你等着你把过他卡的透明了。而那个爸爸他搞把瓜路表米了因为他来他就记得米大族白拿的。这次呢爸爸他刚等位嘛那让他跑到的。过年的来年的你从谁用谁干说了嘞别妈妈没碰。碰的是忙别吧说了要拉的谁用个干大呀。三大卡路谁不如七千吨样米说了。啊怕如果这个话挂路表演门的两上目当面米了。是这个呀出生路路他来得出去米大族白哪里的。都不话个三百八百的是这样嘛你比文人三件杀白天到开亚都说了。他为了爸妈们的他就记录个没有甚至早地个没有人为你平美路的都追来米的。啊可能没有他就记是个不话过一家贵业什么时候叫杨比有现状那件呢所以这个国家呀肉都老把亲密里肉的。地马为比地早也行过普及没看上来呢。要不说跟住上你家是大力没人的接着拿头你家Mr. Wei YouTube channel ma atan go tadi ya lai mi ti. Apa tat chok ji main won song ma tu na zon na phya cha ni cha tho atan tai lat ti lam maw tan ywe a ya pa ya chu yin lai li ro ti. A yi ro bon ang ko ang ya mi. Wei